မင်္ဂလာပါရှင်ကျမတေကပါဒီကနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့ကျစ်သူစီကနေခံခံနနနဲ့လက်ထပ်ခွင့်တောင်းခံခဲ့ရတဲ့သရုပ်ဆောင်သုံးဆက်အကြောင်းကိုဖော်ပြပေးခြင်းပါတယ်လူလေးလှသလိုအသားရည်လေးရလည်းအရန်ကောင်းတဲ့မင်းသမီးကျော်သုံးဆက်ကတော့ဗီဒီယိုဆက်ကားတွေရှယ်ကုန်းရင်နဲ့နာမည်ရလာခဲ့သူဖြစ်ပါတယ်သုံးဆက်ဟာလက်တလုံးမှာတော့အမှုပညာအလုပ်တွေနေပါနေတာဖြစ်ပြီးသူမရဲ့ online shopping ဆိုင်ကိုအချိန်ပေးလုပ်ကိုင်နေတာဖြစ်ပါတယ်။အရင်လိုဆက်ကားတွေမရိုက်ကိုပြေတော်ပေမဲ့သုံးဆက်ကတော့သူမရဲ့လူမှုကွန်ရက်ကနေတစဉ်ပရိသတ်တွေနဲ့ထိတွေ့နေတာဖြစ်ပါတယ်။ဒီနေ့မှာတော့သုံးဆက်ကသူမရဲ့ပရိသတ်တွေကိုသူမရဲ့ဝမ်းသာစရာတရင်ကောင်းနဲ့ပတ်သက်ပြီးတော့ဝင်ရခဲ့ပါတယ်။သုံးဆက်ကတော့သူမရဲ့ချစ်သူစီကနေခံခံနနနဲ့လက်ထပ်ခွင့်တောင်းခံခဲ့ရတာဖြစ်ပြီးသူမရဲ့မိစေတငယ်ချင်းတွေအားလုံးကလည်းဝိုင်းပြီးတော့ဂုဏ်ပြုပေးနေတာတွေ့ရပါတယ်။သောဆက်ကတော့အခုဆိုရင်အသက်30အရွယ်ရောက်နေတာမလို့အင်တာဗျူးတဲ့အရွယ်တခုကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်။သောဆက်ကတော့ချစ်သူရဲ့လက်ထပ်ခွင့်တောင်းခံမှုကိုလက်ခံခဲ့ပြီးတော့မကြခင်မှာလက်ထပ်ပွဲဆင်နွှဲတော့မှာဖြစ်တယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့သူမရဲ့ခြေထောက်ကိုတရွတ်တရအကင်ပြီးတော့ခြေချင်းဝက်ပေးခဲ့တဲ့ခင်မောဖြစ်သူကြောင့်ကျင်းနဲ့ပီတီဖြစ်နေတဲ့ရွှေရင်သိမ်းတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။လမကွန်ရက်ကနေပုံလေးတွေဗီယိုလေးတွေကိုအမြဲတင်ပေးနေရှိတာကတော့ရွှေသိမ်းတာဖြစ်ပါတယ်။မကြသေးခင်ကလည်းလက်ထပ်ခဲ့ပြီးပျော်ရွှင်စရာအင်နာတခုကိုတည်ထောင်ခဲ့တာဖြစ်ပါတယ်။ခင်မောဖြစ်သူရဲ့ကျင်နာမှုတွေကြောင့်လည်းအခုလိုပျော်ရွှင်စရာကောင်းနေတာပါ။မနေ့ကတော့သူမရဲ့ဝင်နေဖြစ်ပါတယ်။ဝင်နေမှာခင်မောဖြစ်သူကဇနီးတဲ့ဖြစ်သူကိုအမတ်တရားလေးပြုလုပ်ပေးခဲ့တာဖြစ်ပါတယ်။ကိုယ်တိုင်မိမဖြစ်သူကိုချေချင်းဝှက်ပေးခဲ့ပြီးတော့ကျင်းပပေးခဲ့တဲ့ဝင်နေအမတ်တရားကိုဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့သူမရဲ့ယောက်ျားဖြစ်သူကိုမဝေဖန်ကြဖို့တောင်းဆိုလာတဲ့မင်းသမီးကျော်မြတ်သူတို့ကြောင့်ကိုဖော်ပြပေးကြပါမယ်။သူဆောင်ကောင်းတယ်လို့ပရိသတ်တွေရဲ့အားပေးချစ်ခင်နာကိုခံခဲ့ရတဲ့မင်းသမီးကျော်မြတ်သူတို့ကတော့ပြီးခဲ့တဲ့မတ်လ17ရက်နေ့ကပဲသူမရဲ့ချစ်သူနဲ့ရွှေ့လက်တွေ့ခဲ့ပါတယ်။ပုံပုံနှင်းနဲ့အိမ်အောင်ကြသွားသူပြီးကျင်းစာဦးအိမ်အောင်ရဲ့ဘဝမှာအရန်ပျော်နေပြီးတော့သူမရဲ့ပျော်ရွှင်မှုတွေကိုဝေမျှပေးတတ်တဲ့မြတ်သူတို့ကအနာလိုသူတွေပစံပြားမှာတော့မကောင်းတဲ့မှတ်ချက်ပြုတာတွေနဲ့ဝေဖန်ခံခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လည်းမြတ်သူတို့ကသူမကိုဝေဖန်နေကြတဲ့သူတွေကိုစိတ်မဆိုးတဲ့အပြင်သူမဘက်ကနေပြီးတော့အနေထိုင်ဆင်ကျင်မယ်ဆိုပြီးတော့တောင်းပန်လာတာတွေ့ရပါတယ်။မြတ်သူတို့ကတော့အားလုံးကိုတကယ်တောင်းပန်ပါတယ်။ကျမယောက်ျားဘယ်လိုပုံစံဖြစ်နေပါစေ၊ကျမပဲရမှာမလို့အားကိုးတော့မယုံကြပါနဲ့။ကျမတို့လည်းလူတွေကလူမလို့ချစ်တတ်ကြလို့ပါ။အခုလိုတွေဖြစ်သွားဖို့လည်းမရွယ်ခဲ့တာမှန်သောသစ္စာပါ။နောက်ဆိုဆင်ကျင်ပါမယ်ရှင်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ္မနာမှာဖော်ပြလာခဲ့တာဖြစ်ပါတယ်။မြတ်သူသူကတော့ပုထုရှင်လူသားတယောက်ပြီးသူမကိုချစ်မြတ်လို့တဲ့သူနဲ့ဆုံတွေ့ရတဲ့အခါမှာသူမရဲ့ပျော်ရွှင်မှုတွေကိုဝေမျှပေးတာဖြစ်ပါတယ်။ဆက်လက်ပြီးတော့မိသားစုနဲ့အတူတူအပန်းဖြေခင်ထွက်ဖြစ်တဲ့ပုံလေးကိုဝေမျှလာတဲ့ညီနန္ဒအကြောင်းကိုဖော်ပြပေးကြပါမယ်။နှစ်ပေါင်းများစွာတိုင်ပရိသတ်အားပေးမှုများရှိထားတဲ့ဝါယင်းတယောက်စာမိသားကတော့ညီနန္ဒဖြစ်ပါတယ်။မျိုးဆက်ကားတွေရုပ်ရှင်ဆက်ကားတွေနဲ့အမှုပညာလောကတွေစတင်ဝင်ရောက်ခဲ့တာဖြစ်ပြီးပရိသတ်တင်ရရှင်ထဲမှာအချင်းချာချင်းနေရာယူထားသူတယောက်ဖြစ်ပါတယ်။ညီနန္ဒဟာအခုချိန်ဒီပဲအမှုပညာအလုပ်တွေကိုဖြည်းဖြည်းမှန်မှန်လုပ်ဆောင်ပြီးတော့ပရိသတ်အချက်ကိုရရှိနေစေဖြစ်ပါတယ်။ဒါအပြင်တရားအေးချမ်းပြီးဂျီနိုအားချစရာကောင်းတဲ့မိသားစုဘဝကိုပန်ဆိုင်ထားတာကြောင့်ပရိသတ်တွေအားချရတဲ့ဆယ်မိသားစုဖြစ်ပါတယ်။သူရဲ့လှုံ့ရှားမှုတွေကိုလည်းပရိသတ်တွေနဲ့အဆက်ပြေမပြေရအောင်အမြဲဖော်ပြနေရှိတာတွေ့ရပါတယ်။အခုမှလည်းမိသားစုနဲ့အတူတူအပန်းဖြေခင်ထွက်နေတဲ့ပုံလေးကိုအမှတ်တရဝင်ရခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ရန်ကုန်မြို့ကချမ်းသာကြီးဖျားအကြောင်းကိုဖော်ပြပေးကြပါမယ်။ရွှေကုန်ဖျားရှင်မြတော်မှာရှိတဲ့တဆူတဲ့တော့အခြေဆုံးရုပ်ပွားတော်ကြီးကတော့ချမ်းသာကြီးဖျားရုပ်ပွားတော်ဖြစ်ပါတယ်။ဒီရုပ်ပွားတော်ကတော့မြောက်ဖက်ရှင်မြတောက်ကြတော့အောင်မြေပေးဘက်မှာရှိတဲ့ချမ်းသာကြီးတစောင်းတင်မှာကဲဝတ်အစံပေတော်မူတဲ့တင်မြင့်ခွေချမ်းသာကြီးဖျားရုပ်ပွားတော်ဖြစ်ပါတယ်။တစောင်းတော်အတွင်မှာရုပ်ပွားတော်ကြီးဟာညံ့တော်ပေ30ခန့်မြင်ပါတယ်။ဆေတို့တော်ဦးကောင်းအထက်မျက်နှာချက်မှာလေယံကြီးတစ်ခုချိတ်ဆွဲထားပါတယ်။ရေကျိုးကိုဆွဲပြီးတော့ဆေတို့တော်ကိုလက်အင်းနဲ့ပူဇော်နိုင်ပါတယ်။ရုပ်ပွားတော်ကြီးရဲ့ရှေ့မှာရှိတဲ့တိုင်လုံးလင်းတို့တောင်တွေပေါ်မှာဗဟုလက်ရာတွေနဲ့တင်းတက်လှပတဲ့မှန်စီကြွေကြတိုင်လုံးတွေကြောင့်ဘုရားကြီးဟာအလွန်ပဲတပ်ပယ်လှပါတယ်။ရှေးကင်ကဤတစောင်းတဲ့နေရာမှာလူစုလူဝေးပွဲတွေကျင်းပခဲ့တဲ့နေရာဖြစ်ပါတယ်။အခုမှလည်းကျင်းပပြုလုပ်နေရှိတာတွေ့ရပါတယ်။နေရာထိုင်ခင်းကျင်းဝတ်နဲ့တစောင်းကြီးတွေမှာအတန်မစင်းမဟာပဋ္ဌံပွဲတွေ၊မတိုးတင်ငန်းပွဲတွေနဲ့ဥပုပ်တရိန်တွေမှာတရားပွဲတွေကျင်းပလို့ရှိပါတယ်။တစောင်းတော်ကြီးရဲ့အလှူရှင်တွေဟာဥဆန်တော်ဒေါနှစ်တို့ဖြစ်ပါတယ်။ဒီတစောင်းမှာတင်းနာတန်ရှင်အသင်ရှိပါတယ်။ချမ်းသာကြီးတစောင်းနဲ့ဘေးကရဲကျန်းတပြည့်ရဲ့ရှိတဲ့တစောင်းဟာတန်တစောင်းဖြစ်ပါတယ်။ဒီတစောင်းရဲ့အလှူရှင်တွေဟာဥပိုးတောင်ဒေါဆုစုတို့ဖြစ်ပါတယ်။ချမ်းသာကြီးဖျားကိုပို့ပြီးတော့ဘေးကရမှာရှိတဲ့အံ့ဖွယ်ကိုပါးကတပါးဖြစ်တဲ့အံ့ဖွယ်သုံးဖြစ်တဲ့မြမကြီးရှင်စောဖို့တည်ထားခဲ့တဲ့ရှင်စောဖို့ဖျားကိုပါတပါးနဲ့ဝင်ရောက်ဖော်ပြနိုင်ပါတယ်။နောက်ထပ်ဖော်ပြပေးခြင်းတော့ကတော့မဟာကျင်းသစ္စာရှင်ဖျားကြီးကိုဖော်ပြပေးခြင်းပါတယ်။
မဟာကျိန်သစ္စာရှင်ဘုရားကြီးကတော့ရန်ကုန်မြို့မှာရှိတဲ့ထင်ရှားတဲ့ဘုရားတစုပါညောင်ကလပါမြို့နယ်သူဏ္ဏရာလန်တတလင်းချိတ်ရပ်ကွက်မှာတည်ရှိပါတယ်။ကျောက်ကတော့မြတ်ကြီးရဲ့ကဲဝတ်တော်မူရာပလင်ဟာ28ပြည6လက်မှမြင့်ပြီးတော့ပလင်ပါအဝင်ရုပ်ပွားတော်မြတ်ကြီးဟာအထက်5ဒဏ်နဲ့လေးဆောက်ထားပါတယ်။စုစုပေါင်းအမြင့်ပြဟာ129ပြည6လက်မှရှိပါတယ်။ကျောက်ပွားတော်မြတ်ကြီးကိုဗရဏကုလရထိတမဟာဆေယသိဋ္ဌိဆရာတော်ဟာဦးဆောင်ပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်။စေတီတော်မြတ်ကြီးကို2006ခုနှစ်2009ခုနှစ်ထိ3နှစ်ကြာတည်ဆောက်ခဲ့တာဖြစ်ပါတယ်။စေတီတော်မြတ်ကြီးရဲ့ပရဟိတ်ပတ်လည်မှာယဟန္တာမြတ်အပါ80ရုပ်ပွားတော်တွေတည်ရှိပါတယ်။အရင်ကအေဒီ400ဆိုတော့ကဝေဒလေးကရခိုင်ပြည်နယ်ဟာနတ်တက်အခမ်းအနားပွဲမှာတစ္ဆာတိုင်တဲ့ဘုရားတဆူသွလုံးလေးရှိပါတယ်။ဒီနောက်မင်းကျင့်တရားနဲ့အညီအုပ်ချုပ်ပါမယ့်အကြောင်းကိုလည်းတစ္ဆာတိုင်တရားပါတယ်။ဒီလိုသမိုင်းကြောင်းဟာအဲ့ဒီဘုရားရဲ့ပွဲတော်ကိုပြီးထားတာဖြစ်ပါတယ်။ဒါကြောင့်ဖရာရဲ့ပွဲတော်ဟာဘယင်းနေသစ္စာတိုင်တဲ့ဖရာတို့အိပ်ပဲရပါတယ်။ဖရာပရဝံအတွင်းတစ်ခုလုံးကိုယဟန္တာမြတ်ရုပ်တို့ရှင်းစင်တဲ့ဝိညာဉ်ထားတာကြောင့်နေအောင်လာရအောင်ဝဲစေတုတော်ကြီးဟာအနှိုင်းမဲ့တပ်ပဲစွာနဲ့စံပေတော်မူရရှိပါတယ်။ဖရာဖို့ဧည့်သည်တွေအနေနဲ့ဖရာစင်တုတော်ကိုလက်ပတ်ဖုံမြော်ရင်းနဲ့ယဟန္တာမြတ်တစ်ပါးချင်းစီကိုလက်လယ်ဖုံမြော်နိုင်ပါတယ်။ဖရာဖို့ပြီးတဲ့အခါမှာစေတုတော်ရဲ့အောက်ခြေညင်ညစ်တက်စီမှာဝင်ရောက်နာကိုနိုင်တယ်လို့ပထမတက်ကိုတက်ရောက်ပြီးရင်လည်းဖရာဖို့နိုင်ပါတယ်။ပထမတက်မှာလည်းရှင်ရခိုင်ဘုရင်မင်းမြတ်တွေထုလုပ်ကိုးကွယ်ခဲ့ရာရုပ်ပွားတော်တွေကိုပူဇော်ထားရမှာစေနှလုံးကျင်နိုးခွေရာဝင်ရောက်ဖွံ့ဖြိုးနိုင်ပါတယ်။ပထမတက်အထိဘုရားဟုဧည့်သည်တွေကိုတက်ရောက်လည်လာခွင့်ပြုထားပြီးကျန်တဲ့အထက်တွေကိုတော့တကြံအခါကြီးနေကြီးတွေမှသာတက်ရောက်ခွင့်ပြုတယ်လို့သိရပါတယ်။မဟာကျိန်သစ္စာရှင်ဘုရားကြီးကိုဖွံ့ဖြိုးရတဲ့အခါမှာထူးခြားမှုတစ်ခုအနေနဲ့ရှင်ခွင်တော်မှာရည်ဦးတော်တလုံးပွေပိုက်ထားတာကိုဖွံ့ဖြိုးရမှာဖြစ်ပါတယ်။တစ္ဆာရည်စင်ရည်ဦးတော်ဖြစ်ပြီးတော့တတဝအပေါင်းဘေးပြာကင်းစင်စေဖို့တောက်သုံးနိုင်စေဖို့ရည်ရွယ်ပြုလုပ်ထားတာဖြစ်ပါတယ်။ရည်ဦးတော်ရဲ့အောက်ခြေမှာရည်ပုံတိုင်းကြီးတစ်ခုတည်ထားပြီးတော့ဖျားချီတော်ရဲ့အောက်ခြေရည်ပုံတိုင်းကြီးစီကိုဆက်သွယ်ပြုလုပ်ထားပါတယ်။ဖျားဖို့တဲ့အနေနဲ့လည်းတစ္ဆာပြုလို့တဲ့အခါပဲဖြစ်ဖြစ်ကျန်းမာရေးအတွက်တောက်သုံးလို့တဲ့အခါပဲဖြစ်ဖြစ်ပြင်တော်ချင်ရင်ဘေဘက်တောင်မှာရှိနေတဲ့ရည်ပုံပိုင်းကြီးစီမှာတွားရောက်တောက်သုံးလို့ရှိကြပါတယ်။မဟာကျိန်ဘုရားကြီးရဲ့ထူကြချက်ကတော့2015ခုနှစ်ဧပြီလ22ရက်ကနေမနက်9နာရီခွဲအချိန်မှာတက်ရှိထင်ရှားလိုမျိုးမျက်တောင်ခတ်တာတစ္ဆာစုအဒိဋ္ဌံဝင်ပြီးတော့ဆူတောင်းရင်ဆူတောင်းပြေတာအဒိဋ္ဌံပြေဆူတောင်းပြေတာကြောင့်ဘုရားကြီးကိုထပ်မံလာရောက်ပူဇော်သူတွေလှူဒန်းသူတွေပေါ်များလာတွေ့ရပါတယ်။နောက်ထပ်ဖော်ပြပေးခြင်းတဲ့စီရီကတော့နာတော်ကြီးစီရီဖြစ်ပါတယ်။နာတော်ကြီးစီရီကတော့ရန်ကုန်မြို့ရှင်မင်းတော်ရဲ့တနင်္ဂနွေတောင်မှာတည်ရှိတဲ့စေတီတော်ဖြစ်ပါတယ်။ရှင်မင်းတော်အပေါ်မှာရွှေကုံစေတီတော်ကအပညံတော်အမြင့်စေတီတော်ဖြစ်ပါတယ်။ရွှေကုံစေတီတော်စတင်တည်ဆောက်ခင်စဉ်ကဓာတ်တော်ရင်းရှားရေးကင်းဝခေယနေရာဟာတည်ထားတဲ့စေတီတော်ဖြစ်တယ်လို့ဆိုပါတယ်။ဥက္ကလပမင်းကြီးနဲ့တကွာစံတော်ရင်းပင်ဆောင်ရမှာပါဝင်ခဲ့ကြတဲ့တဖူတာဗာလိကညီနောင်နဲ့ပြည်သူပြည်သားအပေါင်းကိုထိမ့်မဲ့ပြုသောအပြင်တည်ထားခဲ့တယ်လို့ဆိုပါတယ်။ရွှေကုံရှင်မင်းတော်ပေါ်မှာရှိတဲ့နာတော်ကြီးစေတီကိုလူတိုင်းသိကြမှာပါ။ဒီစေတီတော်ရဲ့သမိုင်းအတိအကျကိုတော့ထောက်ထားနိုင်တဲ့ပြောပြနိုင်ခြင်းမရှိပါဘူး။ဘယ်အချိန်ဘယ်ကာလဘယ်မင်းလက်ထက်စတင်တည်ထားကိုယ်ွယ်တယ်ဆိုတာကိုတော့အတိအကျတင်ပြနိုင်ခြင်းမရှိပါဘူး။အစုံမဲ့အမျိုးမျိုးကွဲပြားပြီးတော့အလောင်းမင်းတရားကြီးရဲ့သားတော်ဒီပေရင်မင်းတိရိပဝရမဟာဓမ္မရာဇာဘွဲခံကံတွင်စီကုံတိုင်ကနောက်တော်ကြီးမြင့်1960ကနေ1963ကောင်းမှုလို့မယုံမလို့ဆိုသူကဆိုပါတယ်တချို့သောပညာရှင်တွေကတော့ဇောင်းကလောတိုင်ကရွှေဘုံမင်းကောတာယာရီမင်းရဲ့နောက်တော်ဖြစ်တဲ့ဇရနာပူရစတုဒ္ဒမြို့နန်းတီစကိုင်းမင်း1819 1839ဘာကြီးတော်ဖျားလက်ထက်ကောင်းမှုဖြစ်တယ်လို့တင်ပြသူတွေကတင်ပြကြပါတယ်တချို့ကတော့ရွှေဘုံစီရီတော်မတင်ဆောင်ပြီးပုံစံယူတဲ့စီရီတော်ဖြစ်တာကြောင့်ရွှေကုံထက်ဝါတော်ရင်နဲ့တတ်တော်ကြီးတွေဒါကြောင့်နာတော်ကြီးတွင်နဲ့စသဖြင့်အမျိုးမျိုးအစုံမိတ်တွေ့ရပါတယ်။နာတော်ကြီးစီရီကိုတော့မူလစီရီနေရာမှာစီရီကိုငုံပြီးတော့အစင်းစင်တည်ထားခဲ့ရမှာလွန်ခဲ့တဲ့2230ကျပ်မှာတော့စကဲတော်မင်းဦးထော်လေးကဒီနေ့ဖွံ့ဖြိုးရတဲ့ညံတော်အမြင့်အတောင်80ကိုရောက်ရှိအောင်တွန်းမြင့်မှုမှန်ခဲ့ပါတယ်။ဦးထော်ကလေးဟာမြန်မာနိုင်ငံအောက်ပိုင်းအင်္ဂလိပ်အောက်ကိုရောက်ခဲ့ပြီးတဲ့နောက်စီရီတော်ကြီးကိုပထမဆုံးစောင့်ရှောက်ရတဲ့ဂေါဘကလူကြီးတအုပ်ဖြစ်ပါတယ်။1896ခုနှစ်မှာတော့မော်ရမြိုင်ကုန်သေးကြီးဦးမော်ထွန်းကထပ်မံပြုပြင်ခဲ့ပါတယ်။နာတော်ကြီးစီရီအထက်ပြည်စင်ရန်ကိုအမျိုးသားတွေသာတက်ရောက်ခုံရနိုင်ပါတယ်။ကလေးတက်ငယ်တွေနဲ့အမျိုးသမီးတွေတက်ရောက်တာကိုတားမြစ်ထားပါတယ်။နာတော်ကြီးစီရီရဲ့
အနောက်ဘက်မဟုတ်ဦးတဆောင်မှာဝိဇာတဆောင်စေကွင်းတဆောင်ဖြစ်ပါတယ်။မြောက်ဘက်မဟုတ်ဦးတဆောင်ကတော့ရှင်မတိတဆောင်လို့ခေါ်တဲ့ဦးစံပြူ။တောတာနုတဆောင်ဖြစ်ပါတယ်။ရှေ့ဘက်မဟုတ်ဦးတဆောင်ကတော့ရှင်အရဟံတဆောင်ကိုဦးအံ့ဒေါ်ဖို့ကူတဆောင်ဖြစ်ပါတယ်။တောင်ဘက်မဟုတ်ဦးတဆောင်ကတော့ရှင်အစ္စာကောနာတဆောင်ဖြစ်ပါတယ်။နောင်တော်ကြီးစီရိယာစင်းတဲ့ခါမှာတော့လေကားစင်းကလက်